အားလုံးမင်္ဂလာပါသစင်ဖီလော့ဂျီစီလီယံရဲ့တင်ဆက်စစ်လိုက်ပါတယ်ဒီပတ်မှာတော့သစင်ကဘာကြောင့်ရိုက်ကုတင်ဆက်မလဲဆိုတော့သစင်ရဲ့ဒီချင်းမိုင်မြို့ကနေခွန်တန်မြို့တီပေါ့နော်သစင်ရဲ့ထားနဲ့ဘယ်လိုသွားခဲ့တယ်လဲဆိုတော့ကိုတင်ဆက်ပြသပေးပါမှာဖြစ်ပါတယ်ဘာကြောင့်သစင်ကဒီခွန်တန်ဘုရားကိုသွားတယ်လဲဆိုတော့ဒီခွန်တန်ဘုရားကအဲ့ရဲ့တောင်အမြင့်ပေါ်မှာရှိတယ်ပြီးတော့
ဒီဇင်ကယထာနဲ့သွားလိုက်ရတာဖြစ်ပါတယ်ဆိုတော့ဒီဇင်တို့အခုယထာနဲ့သွားလိုက်ကြအောင် ကျန်ဘူးတာကိုရောက်ပါပြီဆိုတော့အရန်လှတယ်ပြီးတော့သူကတောင်ပေါ်မှာရှေ့အတွက်ကြောင့်မို့အရန်ကိုအေးပြီးတော့အေးစိတ်နေလို့ခံစားရတယ်ပြီးတော့ဒီနေရာလေးကပေါ့နော်ဟိုဒီသစ်ပင်ဒီအများကြီးနဲ့အဲဒီတောင်အမြင့်မှာအရန်လှနေတာတခုဖြစ်တယ်ဟိုသူ့ရဲ့ဒီ geographical structures ကပေါ့နော်တခြားနေရာနဲ့မတူဘူးအရန်ကိုထူးခြားရလို့သစ်တယ် Instagram မှာနာမည်အကြီးဆုံးနေရာကြီးထဲမှာပါတယ်ဥမေလန်ကောင်ဖြစ်ပါတယ်ဒီမှာရှိတဲ့ဘူတာယုံတော်တော်များများကအရန်ချစ်ဖို့ကောင်းတယ်ဒီစင်like stop ပေါ့နော်ရက်တိုင်းရက်တိုင်းမှာဒီစင်ကြီးဖြစ်တာကအကုန်လုံးကဟိုဘူတာယုံလေးတွေကဘန်ဂလိုတိတိလေးလို့ရန်ထားတဲ့ဘူတာယုံလေးတွေပေါ့နော်ဆိုတော့အဲ့ဒီထဲမှာမှာဒီတောင်ပေါ်မြို့မှာဒီစောက်ထားတဲ့ဘူတာယုံလေးကတော့လှဆောင်လို့ဒီစင်ပြောချင်ပါတယ်တာတာဒါက ဒီကောင်စင်တော့ဒီဥမေလိုင်းကောင်ကြီးတဲ့ဝင်ကြည့်ကြအောင်မလေးကြောက်စရာအေးဘာမှမမြင်အောင်ဟိုဘက်ခြံမှာပါရှိတယ်ဆိုတော့မမြင်အောင်ဟဲ့မမကြီးကြောက်စရာအေးဝင်ကြရအောင်ဝင်ကြအောင်ဝါးဝါး Chala, Yida. They say they have it. Chala, Yida. They say they have it. Samu, you're all baby. ဒီနေ့ trip ကြောင်းပေါ့နော်ပြန်ပြီးတော့ချုံမှုကြည့်လိုက်မယ်ဆိုရင်ဒီလိုမျိုးအတွေ့အကြုံကပေါ့နော်ဟိုအရင်တုန်းကတော့တခါမှမရှိခဲ့ဘူးဟိုဒီဘန်ကောက်မှာပေါ့နော် MRT တွေစီးတာတော့စီးဘူးတယ်ဒါပေမဲ့အခုလိုမျိုးပေါ့နော် local train စီးပြီးတော့ဟိုခီးမသွားဘူးဒါတစ်စင်းပထမဆုံးအတွေ့အကြုံကိုတစ်စင်းဂုံယူသွားနေပြောပြစေပြောတစ်စင်းတယောက်ထဲလုံနိုင်တယ် English ဆိုပေးမယ်ပေါ့เนาะတယောက်တည်းခီးသွားနိုင်တယ်ဆိုတော့အဲ့ဒီတော့လည်းဂုံယူတယ်ဆိုတော့ဒီနောက်ပတ်တွေပါနဲ့ပေါ့เนาะဒီထက်ပိုကောင်းတဲ့ vlog တွေနဲ့ပြန်ပြီးတော့ဆုံတွေ့ချင်ပါသေးတယ်ဒီ vlog ကတော့ဒီလောက်ပါပဲဒီစီတို့နောက်ပတ်မှာပြန်ဆက်ကြည့်ကြအောင်เนาะ